ဘလဖောင်ရဲ့အားကစားပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။ဘောလုံးလောကရဲ့ဝမ်းနည်းကြည်ကွဲဝယ်ဖြစ်ရ၅ခုကြောင်းတင်ဆက်ပေးကြပါရစေ။လူရဲလို့ဖြစ်လာရင်မွေးဖွားခြင်း၊တေဆုံးခြင်းတွေကိုမဖြစ်မနေရင်ဆိုင်ကြရမှာဖြစ်ပါရစေ။လူဘဝတက်တန်းတလျှောက်မှာဘယ်နဲ့ပဲ၊ဘယ်နိုင်ငံကဘာလူမျိုး၊ဘယ်ဘာသာဝင်မဲဖြစ်ဖြစ်ဝမ်းနည်းဖွယ်ရာ၊ပျော်ရွှင်ဖွယ်ရာ၊အံ့ဩတုန်လှုပ်ဖွယ်ရာတွေကိုရင်ဆိုင်ကြရမှာဖြစ်ပါရစေ။ဒီလိုပါပဲကမ္ဘာပေါ်မှာလူတိုင်းသိကြကြိုက်အားကစားနေတစ်ခုဖြစ်တဲ့ဘောလုံးလောကမှာလည်းဝမ်းနည်းဖွယ်ရာဖြစ်ရဆိုးတွေရှိပါရစေ။စူပါကားဖြစ်ရဆိုး1949ခုနှစ်မေလာဆန်းမှာအီတလီစီးရီးရဲ့အသင်းဖြစ်တဲ့တိုရီနိုအသင်းဟာပေါ်တူဂီနိုင်ငံမှာဘင်ဖီကာအသင်းနဲ့ချစ်ကြည်ရေးကစားပြီးတဲ့နောက်အီတလီလေးချောင်းလိုင်း G212 နဲ့တူရီမျိုးကိုပြန်လာခဲ့ပါတယ်။တိုရီနိုအသင်းသားတွေစီးနေလာတဲ့လင်းဟာမြင်ကွင်းမပြတ်သားမှုနဲ့ပြင်းထန်တဲ့လေဖီအားတွေကြောင့်တွင်းမျိုးရဲ့အထိမ်းအမှတ်တစ်ခုဖြစ်တဲ့စူပါကဖျားချောင်းကိုတိုက်မိပြီးပြက်ကျခဲ့ရပါတယ်။အရေးဖြစ်ရကြောင်းတိုရီနိုတသင်းလုံးအသက်ဆုံးရှုံးခဲ့ရပြီးလင်းဟင်းပေါ်တွင်ပါလာတဲ့သူတွေထဲမှာအသက်ရှင်ကျန်သူ32ဦးသာရှိပါတယ်။မြူနစ်ဖြစ်ဆိုမန်ချက်စတာယူနိုက်တက်အသင်းဟာ1958ခုနှစ်ဖေဖော်ဝါရီ6ရက်နေ့လကအနောက်ဂျာမနီနိုင်ငံရဲ့မြူနစ်မြို့မှာဥရောပပွဲကစားပြီးဗီဒင်လေးချောင်းလိုင်း Flight 609နဲ့မန်ချက်စတာမြို့ကိုပြန်လာခဲ့ပါတယ်။မြူနစ်လေဆိပ်ကထွက်ခွာပြီးတိတ်မကြခင်မှာပဲရာသီဥတုဆိုးရွားမှုကြောင့်မန်ချက်စတာအသင်းသားတွေစီးနင်းလာတဲ့လင်းဟာပြက်ကျခဲ့ရပါတယ်။လင်းရင်ပြတ်ကြမှုကြောင့်လင်းရင်ပေါ်မှာပါလာတဲ့ခီးတဲ့44ဦးအနက်မန်ချက်စတာယူနိုက်တက်အသင်းသား10ဦးအပါအဝင်23ဦးအသက်ဆုံးရှုံးခဲ့ရပါတယ်။အဲ့ဒီဖြစ်ရဆိုမှာမန်ချက်စတာယူနိုက်တက်အသင်းရဲ့ကဏ္ဍဝင်နီးပြစားမတ်ပါဘီနဲ့ဘော်ဘီချာတန်အပါအဝင်ကစားသမား9ဦးသာအသက်ရှင်ခဲ့တာကြောင့်မန်ချက်စတာယူနိုက်တက်အသင်းအနေနဲ့အဲ့ဒီကာလာပိုင်းခြားတွေမှာရုန်းကန်ခဲ့ရပါတယ်။ဟေးဆယ်ကွင်းဖြစ်ရဆို1985ခုနှစ်တုန်းကဂျူမီနယ်အသင်းနဲ့လီဗာပူးအသင်းတို့ဟာဥရောပဖလားပွဲစဉ်ဖြင့်ဘယ်ဂျီယံနိုင်ငံဘရူဆဲအိမ်ကွင်းဟေးဆယ်ကွင်းမှာရှင်ပြိုင်ကစားခဲ့ကြပါတယ်။ပွဲမစတင်ခင်မှာလီဗာပူးပရိသတ်တွေဟာဂျူမီနယ်ပရိသတ်တွေရှိတဲ့ဘက်အချမ်းကိုကြောက်တုံးနေနဲ့စတင်ပေါက်ခတ်ခဲ့ကြပါတယ်။တိတ်မကြခင်မှာပဲနှစ်ဖက်ပွဲကြီးပရိသတ်တွေအချင်းများခဲ့ပြီးပွဲကြီးစဉ်ပြိုကျမှုကြောင့်ပရိသတ်39ယောက်အသက်ဆုံးရှုံးခဲ့ရပါတယ်။အဲ့ဒီဖြစ်ရပြီးမှာအင်္ဂလန်အသင်းတွေရဲ့ပရိသတ်ထိန်းသိမ်းမှုညံပြင်းနေဆိုတဲ့ဆွဲချက်နဲ့ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကအင်္ဂလန်အသင်းတွေကိုဥရောပလာဝင်ခွင့်၅နှစ်ပိတ်ပင်ခဲ့ပါတယ်။ဟဲဘရော့ဖြစ်ဆို1988-89ခုနှစ် FA Plus Semi-Final ပွဲစဉ်ဖြင့် Sheffield Wednesday ရဲ့အိမ်ဝင်ဟဲဘရော့မှာ Liverpool အသင်းနဲ့ Nottingham Forest တို့ရှင်ပြိုင်ကစားခဲ့ကြပါတယ်။ဟဲဘရော့ကွင်းတောင်ဝင်ရှိသူတွေရဲ့ကွင်းထိန်းသိမ်းမှုညံပြင်းခဲ့တာကြောင့်လီဗာပူးပရိသတ်တွေရှိတဲ့ဘက်အချမ်းကပွဲကြီးစဉ်ပြိုကျခဲ့ပြီးလီဗာပူးပရိသတ်66ယောက်အသက်ဆုံးရှုံးခဲ့ရပြီး966ယောက်ဒဏ်ရာရရှိခဲ့ပါတယ်။ပွဲကြီးစဉ်ပြိုကျပြီးတဲ့နောက်ကြံ့ခိုင်မှုမရှိတဲ့ Sheffield Wednesday အသင်းရဲ့အင်ကွင်းမှာကစားဖို့ရွေးချယ်ခဲ့တဲ့အင်္ဂလန်နိုင်ငံဘောလုံးအဖွဲ့ချုပ်လုံခြုံရေးတောင်ဝင်ယူခဲ့တဲ့ရဲတပ်ဖွဲ့နဲ့ဝင်ဆန်းတဲ့ပမာဏထက်ပိုမိုများပြားတဲ့ပရိသတ်တွေကိုဝင်ခွင့်ပေးခဲ့တဲ့ကွင်းတောင်ဝင်ခံတို့ကိုလီဗာပူးအသင်းကပြစ်တင်ဝေဖန်ခဲ့ပါတယ်။ဒါ့အပြင်ပွဲကြီးစဉ်ပြိုကျပြီးတဲ့နောက်ကယ်ဆယ်မှုတွေအချိန်မီပြုလုပ်ဖို့နှောင့်နှေးနေခဲ့တဲ့ကယ်ဆယ်ရေးအဖွဲ့တွေရဲ့တိကျတေချာမှုမရှိတဲ့စီမံခန့်ခွဲမှုတွေကြောင့်အခုလိုအသေးပြောက်များခဲ့ရတာလည်းဖြစ်ပါတယ်။လီမားဖြစ်ရဆို1964ခုနှစ်မှာတိုကျိုအိုလံပစ်ပွဲတော်ခြေစမ်းပွဲဖြင့်ကစားခဲ့ကြတဲ့အာဂျင်တီးနားနဲ့ပီရူးတို့ပွဲစဉ်မှာပီရူးသင်းရဲ့အတွင်းကိုကိုကွင်းနယ်တိုင်ကခွင့်မပြုခဲ့တာနဲ့ပတ်သက်ပြီးပီရူးပရိသတ်တွေဟာကွင်းအတွင်းကိုအပြေးဝင်ရောက်ခဲ့ပါတယ်။အဲဒီပွဲစဉ်မှာလုံခြုံရေးတာဝန်ယူထားတဲ့ရဲတွေဟာမျက်ရည်ဘုံနဲ့အသုံးပြုပြီးပရိသတ်တွေကိုဖြိုခွဲခဲ့ပါတယ်။အဲဒါကြောင့်ပရိသတ်တွေဟာထွက်ပေါက်စီကိုအလူရက်ပြေးထွက်ခဲ့ကြပါတယ်။အဲ့လိုအလူရက်ပြေးထွက်မှုတွေကြောင့်တယောက်နဲ့တယောက်ထိခိုက်မှုတွေဖြစ်ခဲ့ပြီးလူကြီး328ဦးသေဆုံးကအယောက်900ခန့်ဒဏ်ရာရရှိခဲ့ပါတယ်။အခုပြောပြပေးသွားတာကတော့ဘောလုံးလောကရဲ့ဝမ်းနည်းကြည်ကွဲပဲဖြစ်ရ၅ခုပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Sport Movement Season ကိုမြန်မာ Platform ရဲ့ YouTube Channel မှာအပတ်စဉ်ဗိုလ်တော်ဦးနေ့ညနေ6နာရီအချိန်တွင်တင်ဆက်ပေးသွားမှာဖြစ်တာကြောင့်မြန်မာ Platform ရဲ့ YouTube Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့။ဗီဒီယိုအသစ်တင်တိုင်းသိရှိရအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးပါဦးနော်။